သည်ပဲကျွန်တော်တို့အားလုံးရဲ့အောင်မြင်မှု We are one We are Myanmar 2019ခုနှစ်အတွက်မြန်မာရုပ်ရှင်ထူးချွန်စုပေးပွဲဤခန္ဓာကိုလာမည့် Master 23ရက်နေ့မှာကျင်းပပါမယ်ရုပ်ရှင်ချစ်ပေးသက်တွေအတွက်ဒီနေ့စကားရင်ဆူရှင်းတဲ့ကိုပါလာခဲ့တဲ့ဇာကားရီနဲ့တရုတ်ဆောင်ကြီးရဲ့အကြောင်းကိုကမာယုမီဒီယာရဲ့စီစဉ်မှုနဲ့ကျမအကယ်ဒမီဆူရှင်းထက်ကတက်ဆက်ပေးကြပါတယ်ရှင်။လာမယ့်2020ခုနှစ်မှာကျမတို့ရဲ့မြန်မာရုပ်ရှင်ဟာအနှစ်တရာတင်းတင်းပြည့်တော်မှာဖြစ်ပါတယ်။အရေးအတွက်မှသည်အရေးချင်းစီတို့ဆိုတဲ့ဆောင်းဖို့တိုင်းကျမတို့ရုပ်ရှင်လောကလည်းပြောင်းလဲခြင်းတံမီဆိုတဲ့လှုပ်ရှားမှုအသက်သွင်းရင်းနဲ့ဒီနှစ်အတွက်ဘယ်သူတွေကဘလောက်တောင်ကြိုးစားထားလို့ဘယ်လိုစုမျိုးတွေကိုရရှိနိုင်မယ်ဆိုတာကျမတို့အားလုံးမှန်းဆကြည့်ကြရအောင်နော်ဒီနှစ်ချင်းမြင့်မဲ့ထူးချွန်စုပေါင်းများစွာတွေကအတတ်ပညာစုတွေအကြောင်းကိုတော့ကျမတို့မဆွေးနွေးတော့ပါဘူးကျမစိတ်ဝင်စားတာကတော့တရုတ်ဆောင်ဒါရိုက်တာဇာကားနဲ့ဂီတစုတွေဖြစ်ပါတယ်ဒီမှာဇာကားတင်စင်းတဲ့ကိုပါတဲ့လူတွေရဲ့ရင်ဖွင့်တန်တွေကိုနားထောင်ကြည့်လိုက်ကြရအောင်နော်အကောင်ဆုံးရုပ်ရှင်ဒါရိုက်တာဖြစ်နေဒီနှစ်ရထားချင်းခံရတဲ့လူ3ဦးကတော့ဆန်ရွှေမောင်ကျွန်တော်တို့ရဲ့ရုပ်ရှင်ဆရာကြီးတစုဖြစ်ခဲ့တဲ့နိုင်ငံခြားအဒီဗစ်လိန်ပေါ့ရေဘာကွေတို့ဇီဘာကိုတို့လော်ရန့်စ်အော့ဖ်အာရေဗီယာတို့ရိုက်ခဲ့တဲ့အဲဆရာကြီးပြောသလိုပဲကျွန်တော်ရဲ့ပြည်သူပြည်တတ်တယ်ကိုကျွန်တော်မျက်စိကနေတဆင့်ကျွန်တော်တို့ပြည်ရဲ့အလှပါတယ်ကျွန်တော်ပြနေတဲ့ဆန္ဒရှိလို့ပါဒီလိုပင်ဖြစ်စေကောင်းဘူးကျွန်တော်ဒီအသက်ရွယ်မှာဒီတရာစောထီဆိုတဲ့ဇာကားလေးကိုရိုက်ခွင့်ရတဲ့အတွက်အမတန်ဝန်တာပါတယ်အဲကျွန်တော်အတွက်ကတော့အကယ်ဒမီရာချင်းမရချင်းအဓိကမှုပါဘူးရုပ်ရှင်ဒီပြည်သူအတွက်ဆိုတဲ့အတိုင်းပြည်သူအတွက်ကြီးလို့လှရင်ကြီးလို့ကောင်းရင်ကျွန်တော်ဂျင်းတ်ပါတယ်ဘွားရေဆရာရင်းပြီးတော့ရေးထားခဲ့တဲ့နေဦးအိတ်တက်တက်ဆိုလဲတစ္ဆာရှိကိုကသွားတယ်ဒီဇက်ပုံမှာလည်းသွားတယ်အဲ့လိုဆရာမလာမင်းမူကြီးတဲ့အမောင်ထဲမှာဆိုရင်လေဒီပုံမှာ तू ပေးခြင်းတဲ့ message မပြောက်အောင် तू တကယ်ပြောခြင်းတဲ့စကားလုံးတွေမပြောက်အောင်အရန်တတိကားဇန်ကျုံရေးတာဟုတ်လို့ကျွန်တော်ရေးမှတ်ရတာပေါ့နော်အဲ့လိုတစ္ဆာရှိသွားတဲ့အတွက်မမတူနိုင်ပါဘူးဟိုဒါပေမဲ့ရာသတစ်မျိုးစီပေါ့နော်ဟုတ်အကယ်ဒမီရမယ်ဆိုတော့ဘေကားနေပဲရရအဆင်ပြေပါတယ်ဘာလို့ဆိုတော့ဒီရမတရားဒါနဲ့နေဦးအိတ်တန်းတမှာမဟုတ်ကျွန်တော်တတိခဲမှာလဲဘယ်ဖြစ်တာတည်းရဲ့ဖြစ်ဖြစ်ကျွန်တော်ကားတော့ကောင်းမှာအာယုံစူးဆိုင်မှုသည်နိုင်ငံရေးပါဆိုင်အပြည့်ပဲဘယ်ကားမှာကျွန်တော်ရော့ပြီးရိုက်တာမျိုးမရှိဘူးဒါပေမဲ့သို့တော်ညာလဲကိုပညာရင်မပြေဝလိုပဲဖြစ်ဖြစ်ပေါ့နော်ကိုရဲ့တစ်ခါကြရင်ပေါ့နော်ဟိုတွေးထားတဲ့ရှုထောင့်တစ်ခုမှားရင်ပဲဖြစ်ဖြစ်တော့လွေးတာမျိုးကလွေးရင်ကျွန်တော်အကုန်လုံးပေါ်မှာကျွန်တော်အာယုံဆိုင်မှုသည်ဓာတ်ညွှန်ညီမြထားပါတယ်ဈေးမောင်မောင်ရဲ့ဖြစ်ပါတယ်ရှင်လော့ဂ်လုပ်ထားတဲ့ဒီကြီးကတစ်ချက်ပေါ့ဒီလိုကဒီလိုရှိမယ်ဘလို့ရှိမယ်ဒီလိုရှိမယ်ဒီလိုသွားမယ်လိုက်တန်းဒီလိုရှိမယ်နောက်ကမီလို့ဟာဘလို့ပေါဝါဘလို့စပွဲရဘလို့အားလုံးတေးကြတာတေးကြရင်အဲ့တော့လိုက်တင်းချမယ်လူတွေသွားကြည့်မယ် focus တွေဘလို့သွားမယ်စောင်းနေရပဲနေရဖမ်းမယ် lock လုပ်ပြီးမှရိုက်ကြတာစနစ်တယ်ညာကြီးပေါ့နော်အတင်းတွေကိုညှစ်တာမိသားစုညာခံစားကိုကခံစားရင်မိသားစုပြောမိသားစုလုပ်တတ်ကြည့်နောက်ကဝင်းမွှေရတဲ့ခန်းလေးရဲအောင်အရှိမောကစားမှုတာကိုချစ်တဲ့ဦးနောက်ပါကွန်အဲမျက်လုံးတွေကိုကြည့်ညှစ်ထုတ်မရချင်းညှစ်ထုတ်တင်းလာတဲ့အကောင်းတယ်မင်းလည်းဆို၄နိုင်၅နိုင်ထားပြီးအကုန်စူးစီးပြီးတော့နှိမ့်ဆက်တော့နောက်ဆုံးတော့ပြန်ကြည့်တော့လဲအရသာရှိရမှာနော်